Ahora no me escucho, Maniva. Graba. Churile. Chanoye. Doctor, not humble, relation, as she mama, Churile, not humble, relation, general, auto sergeant. Dinit Yame, Jangara, blue back paper, blue back painter. The young common today, September. Around the ดงเจจอลีเดจอลาสัยสอพี่เอาคอมมอนจิตะพัฒนาบ่นะพี่เอาคอมมอนจิตะพัฒนาแล้วอุดมัตตะเนี่ยดูอยู่แล้วมาตะชุริเราชินะชินบ่นะคานาตะพัฒนาชินะนะพี่ก็เจอเนี่ยออโตโลกะมาเลยสุวิสกาชีอ่ะลูกว่าตะตะเดชามาตะตะมาตะคาเราเนี่ยโดนคานาปูจาเลยสอยอลิปโยราชินะ ก็ไอ้ลักคอมมอนที่จะพัฒนาพิเศษจริงๆชีวิตไทยต้องพิสูจน์ว่าลูกแบบเป็นหรือลูกแบบเป็นหรือเปล่าอะไรอย่างเงี้ยนะตัวชิดไหนเนี่ยจะเอาอย่างนี้ยังไงสิครับชิดไหนเนี่ยจะเอาอย่างนี้สิเนี่ยนี่จะเอาเปรียบตามมาก็รอPID หรือคอร์เรนต์เดอร์บาริเบรดิสโปรเลสก็อายุสิบเนาะเนี่ยเด็กประมาณร้อยจอนเนี่ยเด็กจอนเนี่ยเด็กกว่าเราจอนเนี่ยเด็ก ก็เลยพีไอดีโปรเลสต์ได้ไปเวทสกูลอุตสาหกรรมอีกแล้วออโต้ออโต้เบรดโปรเบลนะออโต้โปรเบลพิเศษโลกแบบไปเปล่าว่าชีวิตเราเปล่าแต่เมื่อเช้าคอสต์โลกแบบไปนี่แหละที่เราที่เราเนาะเช้าคอสต์โลกแบบไปนี่แหละที่เราเนาะแต่ว่าทีนี้จะนับเป็นเมื่อจังยังการเราออโต้ใช้จริงนี่โพสต์เกรดเด็กมาเปล่าเนาะมาเปล่าแล้วมีการสตูดิโอนี่แอมบูรีฮักเกอร์วอร์คาร์อีเนี่ยเนาะจูเนียร์พีจีดีลากูเบ่ตากระทำอีกจอดาพี่เนาะเราเปรียบเทียบกันได้ไหมเราดีใจเช่นกันเราเช่นไรเราพูดเรื่องโอเคทุกเช่นปีรู้ยาวไอเดียไอเราคุยกันเนาะจอดาไม่ติดเราอินเดปต์แมเนจเมนต์ดีๆเราพี่เราโพสต์กันยี่ทรีนิ่งออเดอร์ก็จะ ไอ้เราจะนำไปเอาแล้วลูกเป็ดเป็นลูกเปล่าอะไรรู้สิเนี่ยลูกเป็ดมันต้องเทียบกันการที่ลูกเป็ดเป็นอะไรไปบ่ข้างหน้าเราเปล่าอะไรพีไอดีมันก็บุลเลสต์ดับไปเดสมันก็อุจจาระพังหมดเลยมันจะช้ารับฟ้าเป็นหนุนจะช้าอัตราความสูงลูกเป็ดเป็นอะไรอย่างเงี้ยก่อนมาเทียบกันสินะเราเยี่ยชีอะไรไปสิเราบีฟ้าเป็นกว่าอย่าตัวเป็น ออโต้ซาจินมาพิจารณาก็ชิวขานาดรูปยาวิตาลุสิงก์ออโต้คอสคันซาลิสินาเราปรับปีอันนี้นิสซาลิสินาไอ้เราจะใช้ยี่ชีเร่รับฟ้าเป็นหลักฐานเลยทุกที่ก็เป็นเราดีริทรูเปย์ดูนี่ออร์แกนิอันนี่หลายเลยรับฟ้าเป็นความเยอะเยอะเจ็ดเนอร์เซนต์ประชารูที่เพนครัสชูมารูจูรีนาชูมารูอาซารูจูรีอันไอ้ยันนี่หลายเลยนะรีเนสโตนไอ้ยันหลายเลยรูปแบบเป็นอีกรับตัวเลยก็ว่า อะไรอย่างนี้พีไอดีสุราบาลเลยเนาะพีไอดีสุราบาลเลยลูกแบบเป็นมาโปรเลสอินทรายเวทสุราบาลอาดาก็สรุปว่าเป็นอีกคนเป็นโปรอิสตุลเมราเราชี้ชี้บอกว่าพีไอดีตัวแดงนี่สิ่งที่จะจ้างคนฟังเราพูดว่าชี้ชี้อะไรว่าโปรเลสอินทรายอะไรแบบนี้นะสุราเมเนเทอร์สินาอะไรที่นี่พี่เมย์จะยังรับพีไอดีป่ะเนาะพีไอดีอะไร ออโตมาร์ยังคอมมอนชิตาออโตมาร์ยังคอมมอนชิตาพี่เอามาสรุปสิ่งโมสคอมมอนคอสแล้วแต่งานเนี่ยที่นี่เมสรุปสิ่ง 80% of people ก็ experience เจริญก็น่าจะน่าเป็นแต่ตั้งมาตะขาร์อันนี้ต้องขานาปูจาร์ตั้งมาตะขาร์อันนี้ต้องขานาปูจาร์เลยพี่เอาล่ะลูกแบบเป็นคอมมอนชิตาแต่เมื่อลูกแบบเป็นไหนดีไหนดีมาฮอบ รับฟ้าเป็นเนี่ยมันหอบรูปแบบเป็นเนาะรูปแบบเป็นไม่รูปแบบเป็นอะไรพี่ไอ้ดีมันหอบรูปแบบเป็นสระเป็นเนี่ยเอาคอร์เรลที่เราจะมีพิวานเนาะชาวเรือลำบากสไปง่ะปะวันเช่นปะลำบากสไปปะวันเช่นเนี่ยลำบากสิกรีริชเองเนี่ยปะวันเช่นมาพิจารณาเป็นรูปแบบเป็นเนาะเราจะลองดีตัวเรื่องสิสปาริปาริมาพิจารณาปะต่อเราจะจูจีบีสไปน์ปะรูอะไรอยู่จัดรูปแบบเป็นมาคอร์ ลูกแบบเป็นอะไรเอาไปคายุเสร็จมาพิจารณาพิจารณาไปเอาไปการเราลูกแบบเป็นเราดูได้ขานาดตัวใช่เราขานาดอะไรใช่ไหมขานาดอะไรสิ่งยัดจอนยัดดำหอบ
်ဒါကြတော့ကိုမာစက်စ်ပါဇန်လိုဟာမျိုးပေါ့နော်မာစက်စ်ရီမာစက်စ်ပင်ကိုထိုင်းတာအဆင်မပြေတဲ့အခါမှာပုံစံမှားရတယ်နော်အဲ့လိုဟိုလေးပင်မှားတာပုံစံမမှန်ရချင်တာနာသွားတယ်ဒါပေမဲ့ခါတော့နာသွားတယ်ဟိုအကျော်ညက်တာမဟုတ်ဘူးပုံမှန်လေအဲ့ဒီကုတ်တိတိကျကျကိုပဲပြပြတည်နော်ဘာဖြစ်လို့ဆိုတော့ဒီမာစက်စ်စပရင်လောက်ကတော့ဟို rest ပတ်လိုက်လိုက်ရအောင်နော်အဲ့တော့နားလိုက်မယ်စီတွေနားပြောက်စီတွေတောက်လိုက်မယ်ဆိုတော့ရအောင် PI နေကြတော့အဲ့လိုလုပ်ပြန်ပထမတစ်ချက်ကိုပြပြတည်ရမယ်ပထမဆုံးကကျွန်တော်ပြန်ပြီး summarize လုပ်ရအောင်ပထမဆုံးနေ refer pain မဟုတ်ဘူးဆိုတာသိကြပြီ PID လို့တိုင်လို့ဆိုလို့ပို့တယ် refer pain နေမဟုတ်ဘူးဆိုတာသိကြမယ်ဒုတိယချက်ကကျတော့ဒီ county နော် PID စစ်စစ်ဖြစ်ရမယ်တခြားနော် muscle pain နေခြားပုံကပြတ်ပြတ်ပြတ်နိုင်မဟုတ်ဘူးဆိုတာသိကြတည်ရအဲ့နှစ်ခုဟို clear ဖြစ်ပြီဆိုတော့မှဒါလေးတော့ဒီ PID လို့တိုင်လို့ Cisco ဆက်ပြီးတော့စဉ်းစားပြီးတော့ဆက်ကူပို့PID ဆိုတာပါတယ်တချင်နော်ပြပြောပါဦးရှင်အဲ့တော့ဒါလဲဆိုတော့ PID ဆိုတာဒီထဲမှာကျွန်တော်တို့ဒီ cross section ခြေလိုက်လို့ဆိုရှင်ဒီမှာ interbody disk element nucleus ဆိုရှင်အဲ့တော့သူ့ရဲ့အပြင်မှာကနော် annular fibrous material ရှင်အဲ့ annular fibrous material ကအာသူက degenerate ဖြစ်တာပေါ့နော် degenerate ဖြစ်တယ်ဆိုတော့အဲ့ဒီမှာတစ်ခါတလေမှာကျွန်တော်ဒီမှာလဲចောင်းသားတွေကိုစတင်တဲ့အခါမှာနော် degenerate ဖြစ်တယ်ဆိုတော့များသောအားဖြင့် degenerate ဖြစ်တယ်ဆိုလို့ရှိရင်အပိုးကြီးပိုက်တွေမျက်စိမှာတော်ပြီးမြင်အောင်တတ်ချတာပါနော်မြင်အောင်တတ်ချတယ်ဒါပေမဲ့ဒီ interbody disk water content ကဘယ်ချိန်မှာစပြီးတော့ degenerate ဖြစ်လာလဲဆိုတော့20 joint စပြီးတော့ degenerate ဖြစ်တယ်အဲ့တော့ကျွန်တော်အမြင်နဲ့ဒီကចောင်းသားတွေနဲ့စတင်လို့ရှိရင်စလေးရှိတယ်ကိုယ့်ကိုယ်သိငယ်လာပြီးတော့ထင်နေတယ်နော်ကိုယ့်ကိုယ်သိငယ်လာပြီး20 joint ပြီးဆိုပိုးလာပြီးကျပါကြတယ်ဆိုအဲ့ interbody disk 20ကျော်လာလို့ရှိရင် water content စပြီးနေလာနေလာတော့ crack ဖြစ်တော့အဲ့တော့ water content နေလာတဲ့အချိန်မှာစားလိုက်ပါတော့10နှစ်လောက်ကြာလာဆို30လောက်ဆိုလို့ရှိရင်သူကပို့ပြီးတော့ dry ဖြစ်လာအဲ့ဖန်ဆိုလို့ရှိရင်ဒီ animal fibrous tissue က crack ဖြစ်လာတယ်အဲ့လို crack ဖြစ်လာပြီဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့တခြားဒီစာပရက်ပီဒင်ဖက်တာရစ်ထဲလိုက်လို့ရှိရှင်နော်သူကဒီဒီ nucleus layer ဒီဒီ क्वे နေတဲ့ခြားရည်အပြုံးပါ क्वे နေတဲ့ခြားရည်တော့ထွက်လို့ရှိရင်ဒီဘက်ဘေးကိုထွက်ထွက်မယ်ဒီဘက်ဘေးကိုထွက်ထွက်မယ်ညာဆက်ပြန်ဒီ related spinal cord နဲ့ related ကိုထွက်တာရှားတယ်ဘာကြောင့်လဲဆိုတော့ဒီနောက်တက်တဲ့မှာကနောက်တက်တဲ့မှာ spinal cord ရဲ့ဒီတက်တဲ့နောက်တက်တဲ့မှာ posterior longitudinal ligaments တို့ပေါ်တဲ့ ligament တစ်ခုရှိတယ်ตัว strong ขึ้นเออแล้วก็ตึกมาตรงเออ elated ก็ถอดออกแล้วสิไอ้บางอย่างเราจะเปลี่ยนใน session จ้ะแล้วเออ elated ก็ถอดออกครับposterior longitudinal ligament ที่เป็น rupture ยาได้ครั้งนี้มาดีแล้วตึกถอดยาตัวเพียงตัวเนี่ย point เนี่ยที่ corner นี้มาใช่ดิ but between top ก็ถอดได้ดิบักก็ถอดได้ดิบักก็ถอดได้ดิ issue ก็เลยไม่ถอดดิ issue บักก็เลยไม่ถอดบางอย่าง issue บักก็เลยไม่ถอดได้เลยคือ issue บักมาเลยဒီမှာ anterior longitudinal ligament stretching the strong fitted stretcher နဲ့ကိုအရှင်းနဲ့နောက်နေမှာကာထား strong fitted stretcher နဲ့ကိုအရှင်းနဲ့နောက်မှာကာထားတယ်ဆိုတော့ဒီက degeneration ကြောင့်ဒီထွက်လာလို့ရှင်သူက view ပဲ क्वे view ပဲ view ပဲတက်တာ။အဲဒါကြောင့်မလို့ဘာကြောင့် PID ဒီ nerve root ကိုတွားပြီးတော့နော် PID ဒီဘာကြောင့် PID ဒီ nerve root ကိုတွားပြီးတော့ဖိရတာလဲဆိုတော့ nerve root ကဒီနေရာမှာရှိတာအဲ့ down နေရာမှာရှိတယ်ဒီတောင်လေးမှာဒီ spinal cord ထွက်လာတဲ့ flow ဒီ area ထွက်လာဒီ area ထွက်လာတာပြန်သူထွက်လာတဲ့နေရာနဲ့ဒီက disc ထွက်တဲ့နေရာနဲ့တွားပြီးတော့ quantity တက်ဖြစ်ဒီနေရာလေးအမြဲတမ်းတက်ပြီးတော့ risk ဖြစ်တယ်အဲဒီမှာဆိုလို့ရှိရင်ဒီ nucleus က annular fibrous တူ annular fibrous တူလို့ရှိရင်ညာ क्वे ဝိဖြစ်သွားတဲ့နေရာတူဖြစ်တယ်ဝိဖြစ်သွားတဲ့နေရာလေးဒီ RNA nucleus တူထွက်လာဒီနေရာလေးဝိဖြစ်တဲ့နေရာလေးထွက်လာတဲ့သဘောအဲဒီ disc ကပြတာပေါ့ nucleus ကပြတာ this kind of the this material ဒီတိုင်းရှင်ဒီမှာကြည့်ဖက်ဆိုလို့ရှိရင်ဒီ morbid anatomy ကိုနည်းနည်း idea ရအောင်ဒီ healthy disc ကလို့ရှိရင် healthy disc ကလို့ရှိရင် degenerate ဖြစ်လာရတယ် desiccation ဖြစ်တယ်ခေါ့ degeneration ဖြစ်လာလို့ရှိရင်ဒါလိုဖြစ်ဒါလိုဖြစ်လာတာ disc နဲ့ nucleus ကပြင်းနေထွက်တယ်အဲ့တော့အသက်30လောက်ဆို risk ကစားပဲတချို့တွေဆိုရှင်သူတွေတော့ငယ်လေ
ရှုရစုကျွေး25လောက်ပဲတိတ်ငယ်တဲ့ကလေးတွေမှာတော့မဖြစ်ဘူး။ဘာကြောင့်လဲဆိုတော့သူ့ရဲ့ water content ကနော် structure ကကောင်းကြီးရှိသေးတာ။ကောင်းကြီးရှိသေးတယ်။အဲ့တော့တိတ်ဟိုပါလို့ရှိရင်လည်းချာရောကဖြစ်တယ်။အဲ့တော့60ကျော်90ကျော်ရကြတော့ this degeneration တက်ကိုသူတို့ကကြတော့ spinal stenosis တော့ပါ။ spinal stenosis ကျတော့ဒီတနည်းဖြင့်ပြောရင်တော့အကျိုးချိပါတော့ပေါ့ပဲပေါ့။no your spinal stenosis your jaw osteo arthritis changes spinal osteo changes but that they see the lui ma le bid ya chip care la ba jaw le tra di ai di the distant of nucleus by atrophy ya la the bone drive phi pyo ah di middle age group ya ma ayan risk ya di program အဲ့ဒါကတော့ကျွန်တော်ရှင်းပြရတဲ့ဘာကြောင့်နော်ဘာကြောင့် disk ကဟိုထွက်လာတာလဲဆိုတော့အဓိကတော့ water content product content နေတော့ပြီးတော့အဲ့ annular fibrous က fissure လေးတွေရတာနော်အဲ့တော့အဲ့ fissure လေးရတဲ့ weak point ကနေ disk ကထွက်လာတာအဲ့တော့သူ့ရဲ့ pathology ကအဲ့လိုရှင်းတယ်အဲ့တော့ဒီရဲ့ဒီ nerve root နဲ့ relationship ကိုကြည့်လိုက်လို့ရှိရင်ဟုတ်လား nerve root ကခုန spinal cord ကတို့ထွက်လာတယ်သူက discount ပြပါပြီနော်ဒီပုံစံပြတယ်အဲ့တော့ anterior ကိုမထွက်ဘူး anterior လောက်ကြည့်တယ် extension posterior တက်တယ်လို့ထွက်ခဲ့တယ် posterior လောက်ကြည့်တယ် extension အဲ့တော့ one on each side ကိုထွက်တာညာအဲ့တော့တိတ်ကြီးရခါပါတော့ delay ကိုဖိတာညာအဲ့တော့ညာတော့အပြင်ကသူကဘယ်နေရာမှာဖြစ်လဲဆိုတော့ L5 ဒီပေါ် S1 ပေါ့ spinal nerve root L5 ကိုဖိပြီးညာ left ကိုဖိပြီးညာ right ကိုဖိပြီးS1 ကိုလည်းဆွန်တဲ့ lab ကိုဖြည့်ပြရတာပေါ့အဲ့ L2 လို့ L3 လို့ပဲဖြစ်ခဲ့တယ်ကျွန်တော်ကိုယ်တိုင်နဲ့တခါမှမကြုံဘူးဖြစ်ချိန်ဒီ L3 L2 လေးဖြစ်တယ်အဲ့တော့ဘာကြောင့်လဲ L4 L5 ဖြစ်တာလဲဆိုတော့ hypothesis တရားအများကြီးပဲဘာကြောင့်ဖြစ်တာလဲဆိုတော့ limited hypothesis ကတော့သူကဒီကျွန်တော် stand out နေတဲ့အချိန်မှာ weight က body weight ကအများဆုံးခံရတာအောက်ဆုံး body ပါလေပေါ့အဲ့တော့အောက်ဆုံး body ပဲဖြစ်တဲ့လို့တော့သူကဒီ alpha 34 sorry အဲ့ညာတွေကဖြစ်တာညာလေအဲ့တော့ weight အများဆုံးဒီ awesome body ပါလေခုနောက်တစ်ခုတော့ motion ပါ motion mechanical reason ကတော့ဒီ lumbar spine က mobile ဖြစ်တယ် lumbar spine က mobile ဖြစ်တယ် thoracic spine ကကြတော့ mobile မဖြစ်ဘူးအဲ့တော့အဲ့ motion ကို hyper motion ညာဖြစ်တယ်ဆိုတော့ hypothesis ကိုပမာထပ်ပြီးတော့ prove လုပ်တယ်ဆိုတော့စပိုက်ကစပိုက်ပါလာတော့ဘူးလို့ပြောတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အယူချီပါလေပင်မှာအယူချီပါတက်တယ်လေပင်နဲ့အပါလင့်မှာဖြစ်တဲ့ပတ်တော်တော်ဒီအဲ့တော့ဘာကြောင့်စပိုက်ကစပိုက်မှာလဲတော့ဖြစ်တာလဲဆိုတော့တခြားကျွန်တော်တို့ကခုနဒီ weight ကြောင့်ဆိုလို့ရှိရင် lumbar spine ကပဲဖြစ်ရမှာပေါ့။အဲ့တော့ disc degeneration protrusion ဒီ spike ကစပိုက်မှာလည်းဖြစ်တယ်။အဲ့တော့ weight ကြောင့်ဆိုရင် lower cameral tommy နေတာမဟုတ်တဲ့အတွက်ကြောင့်ဒီဆိုအကဲဆိုင်ဒီဝိတ်ကသိရှိရမှာဟောအဲ့တော့ဘာကြောင့်ဖြစ်တာလဲဆိုတော့ motion ကြောင့်ဖြစ်တာပဲအဲ့ motion ကြောင့်ဖြစ်တယ်ဆိုတော့ hypothesis ကတော့ spike spine မှာလည်း prove လုပ်လို့ရတယ်အဲ့တော့ spike spine မှာဖြစ်နေတယ်ကျွန်တော်တို့ spike mile လို့တီးလို့ခေါ်တာပါ spike mile လို့တီးလို့ခေါ်အဲ့တော့ lumbar spine မှာ PID ခေါ်တာပါအဲ့တော့ spike spine ဆိုတော့ upper limb symptom နဲ့လာမယ် lumbar spine ဆိုတော့ lower limb symptom နဲ့လာကျွန်တော်ဒီနေ့ပြောမှာတော့ common things common ပါဒီ PID ကို separate မှာဖြစ်တဲ့ spike spine ကိုတယ်ဗျာမရှင်းလို့တော့ဒါပေမဲ့ခုနက pathophysiology mechanical ဟိုဘာတော့တော်တရားချင်းအတူတူပဲတော်တရားချင်းအတူတူအဲ့ဒါ motion ညောင်းဖြစ်တယ်လို့ယူဆအတွက်ကြောင့် spike spine မှာလည်းဖြစ်ကြတယ်အဲ့တော့သူဒီ nerve root ကတော့ L5 နဲ့ S1 နဲ့ဖြစ်တာညာတယ် left side ဖြစ်တာညာတယ် right side ဖြစ်တယ်အဲ့တော့ L5 S1 မှာဖြစ်တယ်ဆိုတော့ကြည့်လိုက်တော့ရှိလို့ရှိရင် nerve root ရ degeneration ကတလူတွေနောက်ပြတ်အဲ့တော့လူနာကဘာနဲ့လာမလဲဆိုတော့ nerve root compression sinus septum နဲ့လာမှာပဲ L5 compression sinus septum နဲ့ S1 compression sinus septum နဲ့တောင်းဆိုလို့ရှိရင်တစ်ဖက်ထဲ bilateral ထွက်တယ်ဆိုရင် bilateral ထွက်ဆိုလို့ရှိရင်ဟိုဘက်ကဒီဘက်ကဖြစ်တဲ့ sinus septum အဲ့တော့တစ်ခါတည်းမှာကျွန်တော်ကပြောသလိုအရင်းကြီးကိုရှက်ရှက်ပပပေါ့နော်အဲမနော်အရင်းကြီးတော့ရှက်ရှက်ပပပေါ့တော်တဖြစ်တတ်ကြတယ်ခါကကျွန်တော်ဒီအလေမှာ longitudinal position longitudinal technique ကိုပြောတာပြီးတော့လေထက်တဲ့မှာထွက်သွားတယ်အဲ့တော့အလေထက်တဲ့မှာထွက်သွားတာဘာဖြစ်လဲဆိုတော့ coronary syndrome ကိုခေါ်တယ်နောက်ပိုင်းကျရင်ကျွန်တော်ဆက်ပြောတယ်အဲ့
ဒါကမှပြောနေစတဲ့ပြောရရင်ဒီညမှာကျောင်းသားတွေအနေနဲ့ medical student တွေပါလာတယ်ဆိုလို့ရှိရင်ဒါပြင်ကျွန်တော်တို့ fabric pressure spinal problem အဆုံးနဲ့လို့ပြောတယ်။ဒါပါကြောင့် spinal cord L1 2 level အဆုံး။အဲ့တော့ disc degeneration က disc prolapse က L5 S1 နဲ့ကျွန်တော်ပြောခဲ့တယ် L5 S1 ပါဖြစ်တဲ့အတွက်ကြောင့်ဒီ spinal cord ဒီ related တဲ့မှာဖြစ်ရသည် spinal cord မဟုတ်တော့ဘူး။ပုံလာတာဒါနားလည်းလောရဆော့ရတာတော့ရှိတယ်။ဒီ related တဲ့မှာထွက်လာလို့ရှိရင်ဖြစ်ရသည်အဲ့နေရာက spinal cord မဟုတ်တော့အဲ့နေရာကဖြစ်တာပြီလေဆိုတော့ corona equine လို့ခေါ်ရဖြစ်တာ corona equine လို့ပြီးတော့ပိုင်ကြရင်ကျွန်တော်ပုံနေတယ်။အဲ့တော့အဲ့နေရာမှာ corona equine ဆိုတာကအနာတမီတင်ခဲ့ဦးလေးလို့ပြောတိပါဟုတ်တယ်နော်မြင်မိလို့ပဲဖြစ်နေတဲ့နေရာကို correct ဖြစ်အဲ့ related တဲ့ထွက်တာဒီ disty ဒီနေရာမှာ correct ပဲနော်တဖြစ်တဖြစ်ရခါမှာဖြစ်နေဆိုတော့လူနာကblood and power system နဲ့လာတာသူက correct အဲ့နေရာမှာရှိ correct ကိုနေ supply အဲ့လိုသွားတာ correct ကနေ supply အဲ့လိုသွားတော့လူနာအဲ့ပြဿနာတွေလာတာအဲ့လိုဖြစ်လာရင်တော့ဒါတိကျတော့ orthopedic emergency လို့ခေါ်တယ်။ဘာကြောင့် orthopedic emergency လို့ခေါ်လဲ။အမြင်ဆုံးခွဲထုတ်ပြရတယ်။အဲ့တော့အရင်အဲ့လိုဒီ coronary compression ဖြစ်နေတဲ့ coronary coronary compression ဖြစ်နေတာအခြားအထားလည်းလို့ရှိလို့ရှိရင်ဒီ blood flow problem ဒီ permanent ဖြစ်သွားတယ်။အဲ့တခါတလေမှဒီကနေ့တတလုံးစီးနေနေရတာမျိုးတခါတလေအဲ့လိုဒီဖြစ်သွားတယ်။အကြံလို့that I bought system symptom and my solution you know and I just see in a treat by PID to fuel up PID ကိုလည်းကျွန်တော်ဒီပုံမှာပြသလို not proof တစ်ခုရဲ့ဖြေတာကတော့ emergency မဟုတ်ဘူးသူကတော့ emergency မဟုတ်ဘူးအဲဆောင်ကြည့်လို့ရတယ်ဒီ treatment မှာပါကြတဲ့ကျွန်တော်စပြော treatment ကိုလည်းကိုပါတယ်ရတယ်နော်ကိုသူနာနဲ့ discuss လုပ်တယ်သူနာနဲ့ကိုနဲ့ပြင်နေပြီးတော့option အများကြီးရွေးလို့ရတယ်။ဒါပေမဲ့ corona equine မှာတော့ option ရှိတယ်။သူကချက်ချင်းပဲမှာရတယ်။အဲ့တော့ဘယ်လိုအခြေအနေမျိုးတွေမှာနော်ဘယ်လိုအခြေအနေတွေမှာ PID ဖြစ်နိုင်လဲ။ခုနကကျွန်တော်ပြောသလို20ကျော်ရင်တော့စာပြီးတကယ်တရားသတိထားတာ။အဲ့တော့အသက်20လောက်ကစာပြီးတော့နေလာတဲ့ water content က30လောက်ဆိုတော်တော်နေသွားပြီ။30လောက်ဆိုတော့နေပါလို့ဆိုတော့30လောက်ဆိုရင် risk ကညာပို့ညာအဲ့တော့ risk ကတော့ဒီတိုင်းမှာရှိတယ်ဘယ်လိုလဲသူချီရတာကြောင့်ဒါပေမဲ့ဘယ်လိုလူတွေမှာ risk ပေါ်ညာလဲဆိုတော့ဘယ်လိုလူမျိုးတွေမှာ risk ပေါ်ညာအဲ့တော့ဒါကတော့သိတာတင်ချအောင်ပြထားတာပေါ့ weight lifting ပြထားတာဆိုတော့ဒါပေမဲ့တစ်ခါတည်းမှာ drill တွေမထားမိတာကဟို gym မှာသွားပြီးတော့အလေးမှမှာ weight lifting မဟုတ်ဘူးအဲ့တော့ဟိုကိုလုံနေရတဲ့အလုပ်ကဒီဟို manual labor မလို့ဟို weight lifting ဟို weight မြိုင်မှာပေါ့။တချို့လူနာတွေဆိုကျွန်တော်တို့ပဲလူနာတွေဆိုရှင်ဟိုအဲ့ရကလေးကိုချီတယ်ကလေးကအကောင်ကြီးလာတယ်။အဲ့ရကလေးကတက်စီရဲ့ကလေးကိုချီတယ်။အဲ့လိုနေနေအဲ့ဒါလိုက်တယ်။တကယ်တကယ်တော့ကလေးချီလိုက်တာနေနေဖြစ်နိုင် improper weight lifting အချိန်လုံးကွန်ပျူတာကိုအဲ့လို position နဲ့ချိန်တယ်တချို့တချို့ house bike တွေဆိုရင်ဆိုတော့ဆန်အိမ်မလိုက်တယ်အဲ့လိုမျိုးပါ improper weight lifting ဖြစ်တဲ့ဆိုရင် risk factor တွေအများကြီးနောက်တစ်ခုအဲ့တော့ကျွန်တော်တို့တတိမထမ်းရတဲ့ခုကကြတော့တချို့ဆိုနှာစီချောင်းစုပ်ပြနှာချိန်လိုက်တယ်နဲ့ဒီ intra abdominal pressure အရင်တက်သွားပြီးတော့ဖြစ်တတ်တယ်နောက်ပြီးတော့ constipationတချို့ရ habitual constipation ရှိရတယ်။အဲ chain intra-abdominal pressure ကြောင့်ဖြစ်ကြတယ်လို့ဆိုတော့တချို့စာအုပ်တွေရတယ်။အဲတော့အစားတော်တော်များများကတော့ constipation ကိုထည့်ပြီးတော့ mention မလုပ်ကြဘူး။ဒါပေမဲ့တချို့စာအုပ်တွေကတော့အဲဟိုအဲ့ဒီဟို history မြည်တဲ့အခါမှာဆိုတော့ကိုယ့်ရဲ့ဒီ immediate cause ကတော့ weight lifting ဖြစ်တယ်။ဒါပေမဲ့သူ့မှာ underlying အဲ့လို constipation ဖြစ်နေရှိတာတော့အဲ့မှာဆိုတော့ချောင်းဆိုးနေတဲ့လူเนาะ chronic cough plus asthma တို့ဒီ TB တို့ရှိတဲ့လူမျိုးတွေမှာဆိုလို့ရှိရင်ပိုဆိုးတာပေါ့သူတို့ဒီကြောင့်မှဖြစ်တာတော့ဟုတ်သူတို့တွေကဒီ repeated increase of abdominal pressure thoracic intra-thoracic pressure ဖြစ်တယ်အဲ့ history မြည်တဲ့အခါမှာ respiratory factor တွေကြီးကြီးအဲ့
အဲ့တော့များသောအားဖြင့်ကအများသောအားဖြင့် 90% လောက် case တွေအဲ့ဒီ risk factor နဲ့ association of very obvious association ရှိ history မေးလိုက်တာ very typical ပဲတစ်ခုခုနေမှလိုက်တယ်ဖြစ်တယ်ပဲတစ်ခုခုနေမှဖြစ်တယ်အဲ့တော့အဲ့ဒါကိုသတိထားနော်အဲ့ဒါကိုသတိထားဒီမှာခုနကကျွန်တော်ကဟိုသတိရတော့ပြောရတယ်ကျွန်တော် recently ပဲကျွန်တော်ကြည့်ခဲ့လူနာတရားဆိုလို့ရှိရင်တော့အမျိုးသမီးပေါ့ဟာနာလေအဲပီဒီယက်ထရီရှန်ကျွန်တော်လည်းအတူလုပ်ပါခိုင်ပါပဲအဲဆရာမတူပဲဆရာမကျွန်တော်ကူပေးတယ်အဲ့တော့ချိန်တယ်ခန္ဓာရယ်ခန္ဓာရယ်ချိန်ပြီးနော်အဲ့တော့ချိန်တယ် sign symptom တွေရတယ်ဒီဟိုနဲ့တွေ့ရပေါ့တွေ့ရဆိုတော့ဒါမဲ့နောက်ဆုံးကျတော့သူကဒီမာယိုမာပေါ့ rafa pain လား rafa ONG problem ONG problem နဲ့ rafa pain လားအဲ့တော့အဲ့လိုမျိုးတွေအရင်ကုန်မှဖြစ်တယ်အဲ့လိုမျိုးတွေအရင်ကုန်မှဖြစ်တယ်အားကြောင့်ဒီမှာကျွန်တော်ပြောသလိုဟိုအော်တိုရှာခြင်းကြီးကတော့ခန္ဓာရလာပြရတော့ BNP ဆက်စပ်တယ်ဟုတ်လားအဲ့တော့ MORI Medical Officer အနေနဲ့ GP အနေနဲ့ကတော့ကျွန်တော်ကတော့အချက်ပြင်နေတာတကယ်တော့သူတို့ရှိရင်သာတယ်ပေါ့နော် Family Physician တွေရှိရင်သာပြီးတော့သူတို့က exclude ပြီးတော့မှအော်တိုရှာခြင်းကြီးတရားနိုင်ငံတွေမှာလောက်တော့ Family Physician က exclude ပြီးတော့ Specialist ရဖာလောက်လိုက်တယ်ဆိုရှင်တယ်သူတို့ဟိုအဲ့လို rough pain နေပါတယ် extrude လုပ်ပြတာဖြစ်သွားတာ။အဲဒီမှာတော့မရှိအဲ့လိုမျိုးမရှိတဲ့ကောင်အော်တိုဆာဂျင်ကိုယ်တိုင်ကိုကိုယ်တိုင်ဒီ rough pain ကိုအရင်သတိထား rough pain ကိုအရင်သတိထား။ဒါကြောင့်လဲဆိုတော့ rough pain ကအရင်အခြားကိစ္စတွေကြောင့်ဖြစ်တဲ့ပတ်ပတ်တဲ့အရာကမှဖြစ်တယ်။အဲ့တော့ကျွန်တော်ဆက်ပြောပါလို့ရှင်။အဲ့တော့ဘလို့ extrude လုပ်နိုင်လဲ။နော် extrude လုပ်နိုင်လဲ။ဆက်ပြောအဲ့တော့ rough pain ကြောင့်ဖြစ်ရတယ်လို့alpha s1 no alpha s1 ကဘာမှဖြစ်တယ်အဲ့တော့ alpha t s interbalibria 4 l4 နဲ့ alpha ခြားရဲ့အထွက် s1 ဒီ alpha နဲ့ s1 ခြားရဲ့အထွက်အဲ့တော့ဒီဟာဒီဘုသူတွေရေးကြည့်တော့သူတင် pg student နေကျောင်းသားတွေအတွက်ရေးကြည့်အဲ့တော့ဟိုတကယ်ကုနေလူတွေကတော့အရင်မကြည့်တော့ဆိုတော့သူကတော့ကိုယ်တကယ်ကုနေလို့မှတ်မိသွားတာရည်ချည်ရတဲ့ကျွန်တော်ကဆမ်ဝဲမှာမိတတ်တယ်ဆမ်ဝဲမှာမိတော့အဖို့ဖက်ခါကြရဲ့ပဲနဲ့ခုထပ်ပြီးတော့ dis compression bit ပဲနဲ့ခုထိမှလည်းဆိုတော့အကြောင်းအရာတွေကျွန်တော်ပြောနေပြီး question ပေါ့နော်အကြောင်းအရာတွေပြောနေဆိုတော့ anatomic relationship ကိုပတ်စံမဖြစ်ရမယ်လို့ဆိုလို့ရှိရင်သိထားဖို့ကောင်းတယ်သိထားဖို့ကောင်းတယ်နည်းနည်းပြောပါ question အဲ့တော့ l5 ဖြစ်တာရင် body symptom တွေရှိမယ်f4 ဖြစ်လာရင် s1 ဖြစ်လာရင်ပါရစ်ရှင်။ဒါကြည့်ရအောင်။အဲ့တော့ပထမဆုံး low back pain ဆိုတာကိုဒီ left foot compression ကြောင့်ဖြစ်တယ်ဆိုတာကိုနော် left foot compression ကြောင့်ဖြစ်တယ်ဆိုတာကိုဘယ်လို diagnosis ဆက်လုပ်မလဲဆိုတာအရေးကြီးတာ။အဲ့ဒါကို side တစ်ခါပဲ။ side တစ်ခါပဲ။ဒါဒီ left foot က side နဲ့ပတ်ချောက်။ချောက်တစ်ချောင်းလုံးဆင်းလာ။အဲ့တော့ခုန rafa pain ni di localized no muscle spasm ni muscle strain ni spraining ko alu exclude lut le so ro di side ka ni exclude wa da prima di chi ya de che ka a ra luna ga khana le lo pyo pyo ko shi yo yak la lo so lo shi yin kha ba lo na la le a ra ho chang na ri ni ne pyo yin na character of pain radiation shi ka so ni ya a ra ကာဝဲနာနေတဲ့ဆိုရဲလူနာဒီ PID ဖြစ်ဖို့ဖြစ်ဖြစ်ပါအဲ့တော့ prolapse intervalibrial disc လို့ပြောလို့ရှိရင်သူကဒီနေ့ဒီမှာပုံမှန်ပြတော့အဲ့ nerve root တွေကိုတွားပြီးတော့ထွက်လာတယ် disc ကနျူကလီယပ်ကပြင်းဖြစ်တဲ့အကြောင်းသူကအဲ့ nerve root distribution လမ်းတော့လာတော့ဟို chart ထဲ down down to the heel ကျော်လေးဆင်းသွားအဲ့တော့ radiation pain အဲ့လိုရှိတာဆိုတာဒီစချက်မေးရခန္ဓာရဲ့ PID ပဲခန္ဓာရဲ့ PID ပဲဆိုပြီးရင်မတစ်ချက်ရေးချတာဒီဟာဒီ PID ဆက်ဆက်ဟုတ်လားမဟုတ်လားဆိုတာဒီ radiation pain ရှိရယ် site ကဟုတ်ရလားဆိုတာချီရအဲ့တော့ဒီနောက်မေးရတယ်ကိုကွယ်နဲ့ဆန်းကိုကွယ်မဆန်းနဲ့ဆိုတာတော့ဘာလို့ချီလို့ရလဲဆိုတော့ဒီအဲ့ parabarbial muscle L5 to L4 ရဲ့သူ့ရဲ့ဘီနာရဲ့လက်မလေးနဲ့အသားလေးဖိချီလိုက်လို့ရှိရင်ဒါ nerve root လက်နဲ့ဖိလိုက်တော့တော့ဒီနောက်က complain of pain ကကို
ဟောမေးရမှာ6ရက်တိဆင်းသွားလားနော်ဘယ်တိဆင်းသွားလဲဘာတူတဲ့ဒီဆင်းသွားလားအခုဖိလိုက်လို့6ရက်တိဆင်းသွားလို့ဆိုရင်ဒါဒီ PID ဖြစ်ဖို့တော်တော်သိကြတယ်အဲ့တော့ပထမဆုံးကချက်အဲ့ဒါကိုဆံပါတော့အများသားဖြင့် GP တွေမှာပေါ့နော် GP တွေမှာ clinic တွေမှာအဲ့ဒါဒီဆေးရုံမှာရှိတဲ့ clinic တွေမှာဒုနာလာပြီဒုနာလာပြီဆိုလို့ရှိရင်ကော PID လို့ diagnosis လုပ်ချင်တယ်ဆိုလို့ရှိရင်အဲ့တချက်ကိုမင်းစမ်းဟုတ်ကဲ့လို့ site တက်ကရှိပြီဆိုလို့ရှိရင်ခုဘက်ကကိုယ်စီအဲ့တော့တိကျလို့ရှိတယ်အဲ့တော့ site တက်ကမရှိဘူးဆိုလို့ရှိရင်ကျတော့တခြား cost တွေကိုမင်းစမ်းတာတခြား cost တွေကိုမင်းစမ်းတာဘာ number တချက် site တက်ကမမီနေဘူးတော့ ready ကိုပတ်တည်လို့ပါတယ်မမီနေ check out ချောတော့ဘာ equal now exclude လို့ကိုရိုက်ကိုရိုက်နာကေအဟိုဘတ်ဖစီယိုလော်ဂျီကျွန်တော်ကျွန်တော်ရှင်းပြလာနော်ရှင်းပြလာတယ်ဒီမှာပိုစတီရီယာတက်တယ်ထွက်တဲ့အခါနက်ဖရုတ်တစ်ခုချင်းပြီးတာပေါ့ဗျာနော်ကိုရိုက်ကိုရိုက်နာတစ်ခုတော့တက်ပြီးတယ်တက်ပြီးတဲ့အခါမှာသူဒီဘလတ်ဒါနဲ့ပေါ်လာလို့ဆပ်ပလိုက်လို့တူနက်ဖရုတ်ကတူတဲ့နက်ဖရုတ်ဆပ်ပလိုက်လို့တက်တော့အဲ့တော့ ဘလတ်ဒါပေါ်စစ်တယ်နဲ့လာတာပေါ့လူနာစီမသွားနိုင်တော့စီမသွားနိုင်လို့ဆိုအဲ့ချင်းဒီမှာအဲ့တော့လူနာဒီမက်တစ်ချက်ကိုကကျွန်တော်ဆိုက်တစ်ကိုဆန်းလိုက်ဆိုက်တစ်ကဆန်းလိုက်လို့ဟုတ်ပြီဆိုလို့ရှင်နမနစ်ချက်ကပေါ်လာ အဲ့တော့ဆက်ဒရီလော့စ်ကအင်းနေပြီးကျမှာရှိတာပေါ့အဲ့ဒါပြပြအဲ့တော့ဒိုင်ဂနိုးစစ်ချောင်းကိုမပြောခင်နော်ဒါဆိုဒိုင်ဂနိုးစစ်ချောင်းမပြောခင်ဘူးအဲ့တော့အေးဆွေးချောင်းကိုကျွန်တော်ပြောခြင်းအဲ့တော့အေးဆွေးချောင်းကိုကျွန်တော်ပြကြကြွတင်နေဆိုတော့ကျွန်တော်တို့ကဒီမှာကတော့အေးဆွေးပဲအရင်ရိုက်ချတာနော်အဲ့တော့ together ke aro diagnosis ဆိုတာသူက MR နဲ့လောက်ရတာ MR နဲ့လောက်ရတော့အထူးသဖြင့် fiber MR ဆိုနေရတာကဘာပဲတခုမရဘူးဒါတခုမရတော့အဲ့တော့ X-ray ရိုက်လို့ရိုက်ဖို့လိုလားဆိုတော့လိုတယ်လို့ပဲပြော X-ray မှာပါတွေ့ရမှာဆိုတော့ဘာတွေ့ရ TOV ရတော့ distal narrowing ရင်းရတယ်ပြောတော့ distal narrowing ဆိုတော့အတူစာကျင်အောင်တစ်ခါတည်းမှာကောင်းအောင် appreciate လုပ်လို့မရအဲ့တော့ x-ray ရိုက်ဖို့လိုတယ်။ဘာကြောင့်လိုလဲဆိုတော့ number 1ရေးရှိတာကျွန်တော်ပြောတဲ့ refer pain ကိုကျွန်တော်တိုင်းလို့ဆိုမှာဆိုတော့ပုံချမှာလို့ပါမျိုး second metastasis ချောင်းပဲပိန်ရတာမျိုးအဲနောက်ပြီးတော့တစ်ခါတည်းမှာ renal stone တွေ့ပြီးကျွန်တော် renal stone ကိုအဲဒီဘက်ပိန်နဲ့ PI နဲ့ပါတော့ရိုက်လိုက်တာ renal stone ရှိတာမျိုးတွေ့ဘူး။အဲ့တော့အဲ့လိုမျိုးတခြား cause of lower pain ကိုတချို့ cause တွေကို x-ray နဲ့ diagnosis လုပ်လို့ရတယ်။အဲ့တော့ extreme မှာပါမှာတွေ့ရင်ဟိုအတွက်ဟိုတည်ကြလာပြီ။ဒါ scientific ကလည်းရှိနေပြီ။ x-ray ရလည်းပါမှာမရှိဘူးဆိုရင်ဒါဒီမှာတော့ကုသရအောင်ပါလေ။ကုသမှာရတာတော့ဒီကုတည်ကြတော့လည်းတော့ရှိတော့။အဲ့တော့ number 1 ချက် x-ray စကြရပြီ။အဲ့တော့ x-ray number spine ရိုက်တယ်။ x-ray number spine ရိုက်တယ်။ဘာမှမတွေ့ဘူး။ဒါဆိုရင်ပိုတည်ကြလာပြီ။ဒါပေမဲ့နော်ဘာလို့ရလဲဆိုတော့အကောင်းဆုံးကတော့ MRI ပါကြောင့်ဆိုတော့ကျွန်တော် soft tissue delineation ကိုပါတယ်မှာ spinal cord ယူနေ။အဲ spinal cord ဒီမှာဖိသွား narrow ဖြစ်သွားတယ်ဒီမှာဆိုရင်နှစ်နေရာတော့ဖိထားတယ်။ L4 5 or 5 S နှစ်နေရာတော့ဖိထားတယ်။ spinal cord ယူပြီးနေတော့တည်တည်ချာချာဟောပါပါနေရတာ MRI machine MRI machine တို့ကြောင့် MRI ကဒီ final diagnosis တူfinal diagnosis တော့အဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ MRI ရိုက်ပြီးမှသာလေဒီလူသားဒီ PID ပါလို့ 100% diagnosis ပြီးလို့ရတယ်ပြီးဖို့တက်တော့တယ်ဒါ MRI မပြီးဘဲနဲ့တော့ diagnosis မပြီးတဲ့အဲ့ဘာကြောင့်လဲဆိုတော့တခြားခုနကျွန်တော်ပြောသလို sciatic လို့ဆိုရတာမှာတချို့ sciatic တွေက spine မှာညတာမဟုတ်တာရှိနေတယ် spine မှာပေါ်တာရှိတယ်အဲကျွန်တော်ရဲ့ကိုယ်ပိုင်အတွေ့အကြုံလေးနဲ့ share လို့ရှိရင်ကျွန်တော်လုံငယ်နေ9နှစ်လောက်က
တွင်းရဲ့ကြောင်းသူတွေတရားအဲ့လိုစိုက်တခံရလာပြန်သူကိုရိုင်းလည်း medical student နဲ့တက်တီးရဲ့ medical student အဲ့တော့စိုက်တခံရလာပြန်တော့ကြီးလိုက်တယ်အဲကျွန်တော်ကြီးလိုက်တော့အဲ့လိုစိုက်တကရှိတယ်စိုက်တကရှိတော့အဲဆန်လိုက်တယ် examination လုပ်လိုက်တယ်အဲ့တော့ကျွန်တော်တို့ SL at the desk straight line race desk no side can see your job PID လို့တိုင်းလို့စလုပ်လိုက်တယ်လောက်လိုက်ပြီးတော့ဒီမှာရှိတဲ့စေယောဆံတရားနဲ့တိုင်းပြီးတော့အဲ MRI ရိုက်လိုက် MRI မှာဘာမှမရှိဘူး MRI ကဘာမှမရှိဘူး MRI မှာဘာမှမရှိဘူးကျွန်တော်တို့က PID ပေါ့ PID ဆိုတော့နောက်ထပ်ပင်ရဆက်ဆံလဲဆိုတော့ pelvic ကိုဆက်ပြီးတော့ CT ရိုက်လိုက်pelvic ကတက်ပြီး CT ရလိုက်တော့ဘာဖြစ်လဲဆိုတော့ဒီ ascending bulan lip ကပက်ထွက်လာတော့ ascending bulan lip ပြတ်ပက်ထွက်ပြီး posterior ဆက် no side နဲ့က ascending bulan ရဲ့ normal ရှိတာအဲ့တော့အဲ့ရ ligament ကပက်ထွက်ပြီးတော့ side နဲ့ compress ဖြစ်တယ်အဲ့တော့ဘာကြောင့်အဲ့လိုဖြစ်လဲဆိုတော့သူတို့အချင်းချင်းဆော့ကြပြီးတော့ချောက်ကိုဆွဲဆောင်ပြီးတော့မြောက်လာအဲ့နေနဲ့ဆွဲဆောင်ပြီးမြောက်လာအဲ့အဲ့လိုမျိုးဒီမှာဆိုရှင် side neck ကိုတော့ဖိတယ် MS spine မှာမဖိအဲ့တော့ luna လာတဲ့အခါမှာ side ကလည်းလာတယ်ကိုဆန်းလိုက်တော့ straight leg raise ချက်ကိုပြောင်းလိုက်တယ် patient တအားနာတယ်အဲ့တော့ခုနကကျွန်တော်ပြောသလို MRI spine မရိုက်ပင်နဲ့ 100% လို့မ PID ကတော့မတည်တာနိုင်အဲ့တော့ chain cause of side ကလေ side neck shock မရှိရ side neck shock မရှိရတော့ logic ကဒီ side ကလာနိုင်တယ်ဆိုတော့ဒီ side ကလည်းလာနိုင်တယ်ဆိုတော့အဲ့တော့ PID တော့တွေ့ပြီ PID တော့တွေ့ပြီအခုမှတ်တယ်ကြားထောင်နေတဲ့ audience တွေမှာ36ရက်လူတွေပါလိမ့်မယ်အဲ့တော့ဆရာရှင်ကတော့ကိုယ့်အကိုသွားပြီးတော့ကို spine ကို MRI ရိုက်ကြည့် disc bulge လေးတော့ကတော့ရှိတယ် disc bulge လေးတော့ကတော့ရှိနေတယ်ကျွန်တော်ကနေတွားရရင်ကျွန်တော် spine ပဲရှိတယ်။ MS symptom ရှိဘူး။အဲ symptom ရှိလို့ရှိရင်အဲ့ dysphagia က eventually ဘာမှလုပ်စရာမလိုဘူး။အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီမှာ disc တွေတော်တော်လေးပေါ့။အပေါ်မှာလည်းဒီမှာတော်တော်ယူနေလို့ပဲ။ Obviously ။အဲ့လိုမျိုးတွေတော့ရှိတယ်။ရှိတော့အဲ့တော့ကျွန်တော်ကဆူလို့ကျင်တာပါလား။ diagnosis လုပ်ဖို့ဆိုလို့ရှိရင် MRI ရိုက်ဖို့လိုတယ်။MRI မှာ disc တွေပြီဆိုလို့ရှိရင်ဗာပြန်လုပ်ဖို့လိုတယ်။ clinical ပြန်ဆန်လို့လုပ်တယ်။ disc တွေနေတဲ့ disc ကမတည့်ခံမဟုတ်ပါဘူး။အဲ့တော့ disc မှာ MRI မှာလည်း disc တွေပြီ။အဲ့ level မှာလည်း disc တွေနေပြီ။ luna ရဲ့ clinical finding ကလည်းအဲ့ level ဖြစ်နေပြီဆိုရင် okay ။အဲ့တော့ဘယ်လိုရှင်းတာလဲ။တခါတည်းမှာအဲ့ဆံပဲကျွန်တော်ပြောရတယ်ဒီ luna ဆိုတော့F5 S1 မှာ P alpha s one p တွေ့ clinical symptom ကနော် clinical symptom က s1 compression ပေါ်မှာ ਨੇ l5 compression ဖြစ်နေရှုအဲ့တော့ကျွန်တော်ရှင်းလာတာဒီကောင်ကအောက်ကကောင် problem ပေါ့ဘောကန် problem ဖြစ်နေတာပေါ့ဘယ်လိုဘယ်လိုရှင်းလာလဲအဲ့ဒါမျိုးငိုချွန်ဆွေးလို့ကျင်တာကဒီ summarize လုပ်ပါရင် clinical symptom clinical symptom တိုင်းမှာ diagnosis ရဖို့ဒီ mri 100% ရည်ချည်တယ်အဲ့မဲ့ MRI မှာတွေ့တိုင်းနဲ့ပိုင်ပြီဆိုပြီးတော့တော်တော်လို့မရဘူး clinical နဲ့ MRI finding နဲ့ theory ဖြစ်ရတယ် MRI finding နဲ့ clinical finding နဲ့ theory ဖြစ်မှသာသိရင်စိတ်ချတစ်ချဒီ cause of the side ကဒီ discharge ဆိုတော့ကိုဆက်ပြီးတော့ manage လုပ်ဖို့ manage လုပ်ဖို့စဉ်းစားရတယ်ဟုတ်လား PID ရဲ့ beauty of PID ပေါ့နော် diagnosis of beauty of PID ရတာအဲ့တော့အဲ့ဒါမှအဲ့ဒီ key ကိုမသိရင်ခါသိမှတွေ့သွားရတယ်။ diagnosis နဲ့ management ပဲလုပ်ရတယ်။သိကြပြီဆိုရင်နော်သိကြပြီဆိုရင်ဘာတွေလုပ်လို့ရလဲ။သိကြပြီဆိုရင်ဘာတွေလုပ်လို့ရလဲဆိုတော့ generally ခွဲပြရတာအဲ non surgical နဲ့ surgical ဆိုလို့ရှိရတယ်။အဲ့တော့ non surgical ကတော့ကျွန်တော် pain killer တွေပြင်မယ်။ muscle relaxant တွေပြင်မယ်။blood rush payment exercise လုပ်ခိုင်းမယ်အဲ့တော့ဒီ traction swimming အဲ့တော့
နစတိကေမသက်တရားတော့အများကြီးပဲရှိတယ်နော်မနစတိကေမသက်တရားတော့အများကြီးပဲရှိတယ်အဲ့တော့ဘိန်ကေလာပြင်လာဆိုတော့ပြကြတာပေါ့ဘိန်ကေလာ၃ရက်လောက်ပြကြတယ်မဆာရဆက်၃ရက်လောက်ပြကြပြီးတော့လူနာကိုအရာထဲမှာညီညီလေးညီခိုင်းတယ်အရာထဲမှာညီညီလေးခိုင်းတယ်ဒီနေရာမှာဟို misunderstanding ဖြစ်ပြတော့အဆိုင်ဆိုင်စပယ်ပြထားတာအဆိုင်ဆိုင်ဆိုအပိုင်းမှာလောက်ပါတယ်ချက်ချင်းတိုင်းလို့သိရရချင်းအဆိုင်ဆိုင်တန်လို့ခိုင်းတာမဟုတ်ဘူးအဲ့တော့ဒီ diagnosis patient acute attack မှာပေါ့ acute attack အတူတက်ပေးပါတော့ညီညီလေးနေခိုင်းအဲ့ရမှာနော်တုံးရက်အနေဆုံးညီညီခိုင်းအဲ့တော့ physiotherapist ကတော့ဘာလုပ်ကြလဲဆိုတော့ traction ဆိုကြ pelvic traction ဆိုကြကျွန်တော်တို့ကအတူစားတယ်ဖြစ်တဲ့ကြောင့်ခွဲတာကိုပို့ပြီးအာသာခွဲတာကိုပို့ပြီးအာသာ။နောက်ပါကြောင့်ခွဲတာကိုပို့ပြီးအာသာဆိုတော့သူတို့ physiotherapy ပေးပါတယ်မှာတော့သူတို့ dashboard တွေမှာဒီ traction ကြောင့်ဒီ disc ကပြင်ပြီးတော့ဒီ traction effect နဲ့ပါ no traction effect နဲ့ပြန်နေသွားတယ်ဆို။ဒါပေမဲ့ဟိုကျွန်တော်ကျတော့ခွဲတာအာသာဘာလဲဆိုတော့ recurrent pneumatic ဒီweak ဖြစ်နေတယ်နော် weak ဖြစ်နေတယ်ဒီ anulacy ဒီ ligaments အချိန်မှပြန်ထွက်လာပါတယ်နောက်ပြီးတော့ဒီ traction ကကျွန်တော်တို့ဒီ pelvic traction ဆိုဒီပုံမှာပြထားတယ်အဲဆွဲရ weak ကတော်တော်ညာ pelvic traction weak ကတော်ပြန်အဲ့တော့ဒီ disc ကပြန်ဝင်မယ်ဆိုတော့ဒီအမှန်ကန်အမှန်ကန်ပိတ်မတိကြရတဲ့ကိစ္စလေအော်တိုဆက်တင်ရဲ့ဆာအော်တိုဆက်တင်ရဲ့ဆာတော့အော်ပရှင်တစ်ခုနေနေတော့ရှိတယ်ဟို personally ကျွန်တော်ပိတ်မတိကိုကျွန်တော်ကိုယ်ကအော်တိုဆက်တင်ဖြစ်နေပြီတော့ traction အဲ့တော့တခြားနော် physical therapy တွေပါလောက်နေတယ်ကျွန်တော်အဲ့တော့ heat therapy လို့ cold therapy လို့နော် hydrotherapy ကတော့နော်ပြီးတော့ acupuncture ဆိုတာလေဒီတိုင်းစီပုံစံမျိုးအဲ outside အဲ့တော့ဒီပြီးတော့ DNS တော့ပါ electric stimulation ပေးတာလေ ultrasound ပေးတာလေအဲ့အလုပ်ဒီ pain တွေပဲ pain တွေပဲအဲ့ဒါတွေလုံးလို့ပြန်ကောင်းသွားလားဆိုတော့ကောင်းတယ်ကောင်းသွားလိမ့်မယ်ကောင်းတယ်ကောင်းသွားလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကျွန်တော်ပြောသလို disc ကရှိနေ disc ထွက်လာအဲ့ထွက်လာတဲ့ disc ရဲ့ nerve ကိုဖိတော့ inflame ဖြစ်inflame ဖြစ်တဲ့အတွက်ကြောင့်ပိန်ရနော်ပိန်ရတော့ကိုယ်ကနာလိုက်တယ်ပိန်တက်တာနဲ့လောက်လိုက်တယ် inflammation ရောက်သွားတဲ့အချိန်မှာ disc ကရတော့အင်းရလေးမှာရှိနေသေးတာပဲဒါပေမဲ့ nerve root ရ inflammation ရောက်သွားတော့ compression လက်သွားတယ် compression လက်သွားတဲ့အတွက်ကြောင့်ပိန်တက်တာပါအဲ့တချိန်ချင်းမှာပြန်ပေါက်ပြီးတော့ pressure ပြန်ရပြီးတော့ပြန် inflame ဖြစ်လာရင်ဖြစ်လာအဲ့တော့ကိုယ် lifestyle ကိုဘယ်မှာပြန်ပလိုက်နိုင်လဲဆိုတော့ဒီထားမျိုးပါနော်ပြပြသွားနိုင်တယ်လို့ရှိတယ်။ဒါပေမဲ့ logically စဉ်းစားကြည့်ရင်ဒါတွေဒီ symptomatic ပဲ။ Thank you လာနေစပြီးတော့ဒီadventure အထိအဒီကျွန်တော်ဒီနော် hydrotherapy တို့ဒီ electric stimulation တို့ဆိုတာဒီဝင်နေဟိုထွက်လာတဲ့ disc ကိုပြန်ဝင်သွားအောင်ပြန်ချောက်သွားအောင်လုပ်တယ်လုပ်တာမဟုတ်ဘူး။အဲ့ဒါကြောင့်ဟိုကျွန်တော်အနေနဲ့ရတာ symptomatic လို့ပဲပြောချင်တယ်အကြံလို့ physical therapy တွေအရ supported management တွေလည်းပဲအတချို့တွေကတော့ဟိုဒီမှာဆိုတော့ surgery ကို refuse လုပ်လို့တခြား choice မရှိခဲ့တော့ဘူးဆိုလို့ရှိရင်တော့တော်ရတဲ့ပုံမှာနောက်တော့အဲ့တော့အကောင်းဆုံးကတော့ surgery ပဲအကောင်းဆုံးက surgery ပဲအဲ့တော့ဘာလို့ ਆ လဲဆိုတော့ဒီdistectomy ခေါ်တာပေါ့နော် micro distectomy ရပါခုခက်ကတော့ micro distectomy ဆိုကျွန်တော်တို့ arthroscope နဲ့ခွဲကြတယ် arthroscope နဲ့ခွဲကြတယ်အဲ့တော့ micro distectomy မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီမှာရှိခဲ့စဉ်အခါတော့open ခွဲကြတာ open distectomy ခေါ်တာ open distectomy ဒီဘက်ပဲဒီ renal နောက်ဘက်ကနေဖွင့်ပြီးတော့ခွဲလိုက်တာအဲ့ဒါ open distectomy micro distectomy ရတော့ arthroscopy နဲ့ခွဲတာအဲ့ဒါဒီမှာဗီဒီယိုလေးတစ်ချက်ကြည့်ကြလိုက်
process, the surgeon makes an incision over the center of the back. He then uses the interlaminal space to access the prolapse disc microscopically and relieve the spinal nerve compression. Once it is removed, the spinal nerve gets decompressed into its normal state, giving relief to the patient. Spinal fusion is a surgical technique in which one or more vertebrae of the spine are united or fused together so that motion no longer occurs between them. This procedure involves removal of the damaged disc and replacing it with PEEK cage. The cage is inserted where the disc has been removed. Finally, to provide stabilization, small pedicle screws are inserted for steady healing and long-term fusion. Okay, so I divide necessary man mean that ba no to our surgery so blo lou le so ra aw di video wi chang o phin le pye pi lo shin pya ya yin no di ho to na myo so lo pyo da ba no disc removal or spinal fusion spinal fusion a lo mye le ma lo no mye le ma lo tu na tu pyo lo be level tuk le ko pi lo to na lo wa remove lou ya le so na stability yo ti kai le so a twa chang di spinal fusion ma the lo level တခု ਦੇ ခုန disc တခု ਦੇ ਉਹ ਜਿਹੜਾ ਕਿ ਲਵਾ ਮੈਂ remove ਲਵਾ ਮੈਂ ਸੋ ਜਿਆ ਜਰਾ ਜਿਕੁਨ ਮਾਈਕਰੋ disc ਸਟੇਨੀ ਤੋ ਵੇ disc ਟੂ ਵਾ ਸੈਟਲ ਲਾਈ ਨਾ ਨਾ ਫਰੀ ਵਾ ਫਰੀ ਟੂ ਦਾ ਮਟਾ ਆ ਸਪਾਈਨਲ ਫਿਊਸ਼ਨ ਮੀ ਲੈ ਮੀ ਕੋ ਨਾ ਸਪਾਈਨਲ ਫਿਊਸ਼ਨ ਦੀ ਮਲਟੀ ਲੈਵਲ ਮਾ ਵੇ ਲੋ ਵੇ ਨਾ ਬਾਈ ਮਾ ਗਾ ਰਾ ਚੋ ਰਿਆ ਜਰਾ ਦੀ ਅਰਾ ਦੀ ਸਪੇਸਰ ਟੇ ਰ ਕੋ ਲਾ ਵਾ ਦੀ ਨਾ ਠੌਕ ਲਾਈ ਦੇ disc ਨੀ ਮਾ ਸਪੇਸਰ ਮੇ ਟੇ ਇਨ ਨਾ ਬਾਈ ਮਾ ਗਾ osteoarthritis changes to pull ပြီးတော့ညာလာနိုင်တယ်ဆိုတော့အဲ hypothesis နဲ့ level တစ်ခုရမှာပဲလောက်တာ ਈ လည်းရှိတယ် level တစ်ခုရမှာပဲထွက်လိုက်တဲ့နေရာမှာပြန်ပြီးတော့ spacer replace လုပ်တာ ਈ လည်းရှိတယ်အဲအဲ့ဒီရတော့ post graduate level discussion တွေမှာတော့ process ခုနေရတယ်နော်လုံမလားမလုပ်ဘူးဒါ one level မှာလုပ်လားမလုပ်လားအဲ့ဒီရတော့ကျွန်တော်အသေးသေးဒီမှာနော်ဒီ level မှာ discuss မလုပ်တော့ဒီမှာတော့ message ပဲမြင်တာရုံတော့ပဲနော်အဲ့တော့သူတဲ့ပုံပြီးအရေးကြီးတာကနော်အဲ့တော့ GP အနေနဲ့ MRI အနေနဲ့နော် Medical student အနေနဲ့ဘာလို့အမဆရာကွာဘတ်ပိန်ဒီနာလာရင်နော် right referral လုပ်ရမယ်ပြီးတော့ right education ပေးရမယ်ဟုတ်ကဲ့အဲ့တော့သူတို့ကိုပြန်ကြည့်ဟုတ်လားမဟုတ်လား diagnosis MRI တယောက်အနေနဲ့ Medical student အနေနဲ့ဆိုလို့ရှိရင်အဲ့တော့ဒီ GP တယောက်အနေနဲ့ဆိုလို့ရှိရင် you should be able to diagnose ဆိုအဲ့တော့ now diagnosis လုပ်ပါရမယ်ပြီးရင် right referral လုပ်ပါမယ်အဲ့တော့ education ပေးမယ်အဲ့တော့ခုနပြောသလိုဒါ PID ဟုတ်လားမဟုတ်လားနော်အဲ့တော့ဒီဟို refer ပေးနေလို့ဘယ်လို exclude လုပ်တင်လဲဘယ်လိုလုပ်ရမလဲဆိုတော့ရင်ပြီးတော့ဒီ education ပေါ့နော်အဲ့ကျွန်တော်ပြောသလိုလောက်ချမ်းလုပ်နေရလူအလေးမမနေလို့ပြောလို့မရဟုတ်တယ်အဲ့တော့ကွန်တန်နေတဲ့လူကိုကွန်တန်တယ်လို့ပြောပြရင်တော့သူရဲ့စာဝင်နေရဖြစ်လို့တော့နော်အဲ့တော့ကျွန်တော်ကပါလို့ရအောင်ဆိုတော့ proper weight lifting တင်ပြရ spine will stress me out spine will stress me out but လောက်ရတယ်ကျွန်တော် proper weight lifting အဲ့တော့တနေ့က office မှာထိုင်ပြီးတော့လောလောအဲ့လိုမျိုးဆိုလို့ရှိရင်အဲ့တော့ဘယ်လိုထိုင်မလဲအဲ့ဒါအရေးကြီးတာအဲ့တော့သူတို့ history မြင်တဲ့ခါမှာသူတို့ရဲ့ risk factor ကဘာလဲအဲ့ဒီ risk factor တွေကိုကိုကဘယ်လိုနေအောင်လုပ်ပြီးနိုင်မလဲဆိုတော့အဲ့ဒါကပိုရေးချီတာ education ကပိုရေးချီအဲ့တော့ဒီကိုခွဲနိုင်မှာမဟုတ်ဘူးနော်ကျွန်တော်ပြောတယ်နော်အဲ့တော့ဘယ်ချိန်မှာခွဲဖို့လိုလဲ correct requirement ဖြစ်လာပြီဆိုရင်ခွဲဖို့လိုတယ်အဲ့တော့ကိုမခွဲနိုင်သေးဘူးဆိုလို့ရှိရင် education လုပ်ပြီးအဲ့ဒါကပိုရေးချီတာအဲ့ဒါပိုရေးချီဒီနေ့ကျွန်တော်ပြောချင်တာကတော့เนาะဒါတော့